Okay, alo me mingla wa happy music ke youtube channel page kan le pi ma subscribe ba de di ni tarin tin sa page ne chang ya ro khu le shi knu kia ne a ro ye le shi a chi ni a thu tadin ne a mo tania pyu lu ma drone ne tai khai mu ke sa ko a di sit bui zomi thun mo hi zomi long wa ba no tu shin pya taw de ha le phit ba de so lo chin ne tu tu ti shu na sin ja ya ma မင်္ဂလာပါဗျတကြံကြာပြီ1 April 1 2 14 ရက4်နေ့2024ခုနှစ်ညခင်ပိုင်းတင်ဆက်မှုညမှာကြိုမင်္ဆဂလိုာပါတကြံမောင်တွားရောက်ပျော်ရွှင်သူတွေရှိနေသလိုမပျော်ပဲတိုင်းပြည်အတွက်အဆုံးလို့ပေးဆက်နေသူတွေလည်းရှိပါတယ်ကျွန်တော်တို့အဖြစ်ကဘာနဲ့တူနေလဲဆိုတော့တောင်မြန်မာနဲ့မြောက်မြန်မာတို့များဖြစ်နေသလားပေါ့နေပူတန်ရှင်မီးအပူတန်ကုန်စင်းတို့အပူဒံအပူဒံတွေအားလုံးကိုခိတ္တပြင်းငင်းရလူလူစစင်းလေးဒီဘက်ခံထွက်တာတွေပါတွေကတော့ပြောစရာမရှိပေမဲ့အပျော်တွေကျူးမူးယူပြီးတော့ဗယံပတာဝိရုပ်ပြက်စင်းပြက်နဲ့တိုင်းပြည်ကြီးဘာမှမဖြစ်တယ်လို့နေနေရင်တော့ကျွန်တော်တို့မားနေပေါ့နော်တကြမ်းမပျော်တာဘာမှမဖြစ်ဘူးအလွန်အကျူးအပျော်ကျူးရင်တော့ဘာလို့ဒီစကားကိုပြောတာလဲဆိုတော့တကြံမန္တကြီးတွေတခုတည်းရထိုးပတ်စံနေအကုန်ခံသူတို့ရဲ့စစ်ကောင်စီကိုထောက်ခံတဲ့မီဒီယာတွေတော်တော်များများကဒီပုံရိပ်တွေကိုထုတ်ပြဘာလို့လဲသိတာတကြံစီကားနေတယ်တိုင်းပြည်ကြီးဘာမှမဖြစ်ဘူးဆိုတာကိုလှည့်စားဝါရမိုင်းရိုက်သွင်းချင်လို့ဟုတ်တယ်ပျော်တာပြဿနာမရှိဘူးပျော်လို့ရတယ်တိတ်တိတ်လေးပျော်ပေးပါကြိတ်ကြိတ်ငိုနေတဲ့လူရှိလို့ပါဒါကတစ်ဖက်နောက်တစ်ဖက်ကဟုတ်တာပေါ့ KIA ဟုတ်တယ် AA KNU ဆိုရဲလက်နက်ကင်သုံးဘက်ရဲ့စီရေးချင်းတွေကိုကျွန်တော်သုံးတက်မှာဖြစ်ပါတယ်စီရေးရဲ့နောက်ခံတမိုင်းကြောင်းလေးတွေရဲ့ဘာညာပေါ့ဗျာစူပေါင်းဆက်ပေါင်းတွေပေါ့ဘာဖြစ်လို့လဲဒီကိစ္စကိုမင်းပြောမှာလဲဆိုတော့ AA ကလည်းဒီကနေ့ပဲမောင်းတော့ကကြိမ်ချောင်းပြူဟာကြီးကိုပြူဟာစကန်ကြီးမှာအင်အား900လောက်ရှိတဲ့ကြိမ်ချောင်းပြူဟာစကန်ကိုတိမ့်ပိုက်တိုက်ခိုက်လိုက်ပြီး KIA ကဲအီကလည်းစိန်လုံးစခန်းကိုစိန်လုံးစခန်းဆိုတာနဲ့အင်းလုံးစခန်းကြီးဒီမဟုတ်ဘူးနော်ဘျူဟာစခန်းကြီးဒီတိုက်ခိုက်ချိန်မုန်းလိုက်ပြီးတော့ဒီကနေ့ပဲထပ်ပြီးတော့စိန်လုံးဘျူဟာမူးကိုလက်ပြန်ဂျိုးတုတ်ဖမ်းခေါ်လာတဲ့ဗီဒီယိုကလစ်တွေအားလုံးတွေ့ကြမှာပါအဲ့ဒီဗီဒီယိုကလစ်ကိုကျွန်တော်ဟိုဘက် Alagir Review Channel မှာကြည့်မှာဖြစ်ပါတယ်ဆိုတော့ဟုတ်ပြီအေအေအကြောင်းကိုစပြောအောင်အေအာရခိုင်တပြည်နယ်လုံးနီးပါးကိုတိမ့်ပိုက်ဖို့လှည့်ပတ်ပြီးတော့ဖုံးစစ်စင်အဓိကပြူဟာဂုံးတွေနည်းနည်း abuse တဲ့ပုံစံဖြစ်တော့အဲဆိုရဲနောက်ပါခါပါကျတဲ့နည်းမျိုးတော့ကျွန်တော်မတင်တာဖြစ်ပါလေမောင်တော့ယတိတော်မင်းပြအဆရှိတယ်မြို့နယ်ပေါင်း6မြို့နယ်လောက်ကိုလုံးဝတိမ့်ပိုက်ထိန်းချုပ်ဓာတ်နိုင်ဖြစ်ပါရခိုင်တပ်တော် AE ဆိုတာ KIA တို့ KNU တို့စီမှာစစ်ပညာသင်ပြီးအဓိကလက်နက်တွေနဲ့ထူထောင်တဲ့တပ်ဖွဲ့ဖြစ်တယ်နော်လုံးဝတော့15နှစ်ကောင်နော်ဟိုတလောကပဲတခိုက်တက်တော် AA ရဲ့15နှစ်ပြည့်အခမ်းအနားအားလုံးလည်းတည်ပြတာဖြစ် AA ကိုဘလောက်ကြောက်လဲဆိုရင် AA ဆိုတဲ့အတန်ကြားတာ ਨੇ မအလာဖက်စစ်တက်ကကောင်းပြီချိပါထွက်တကယ်ပြင်းတာတကယ်ဆော်တာကိုတကယ်တိုက်တာတကယ်လှုပ်တာလေရခိုင်ပြည်လွတ်မြောက်ရေးအရကန်အရဟာလေရခိတာလမ်းစဉ်ဒီယုံကြည်ချက်ကိုဒီဇိုင်းမမှန်ကင်ဆွဲပြီးတော့တော်လည်းဒီမှာခိုင်ခိုင်မာမာနဲ့ဘာဂျိုးစီးပွားမှမရှိသေးဆိုတာနဲ့တာဗျအဲ့တော့ကြောက်တာပေါ့ကြောက်ရမယ့်အကြောင်းတရားကြီးရှိတာပေါ့ဖက်စစ်တပ်ဟာလေရခိုင်တပ်တော် AA ဆိုကြီးခင်ဗျာရှင်ကြောက်ကြီးရှင်လဲရှင်နေဘယ်သူတိုက်နေတာပေါ့ကြောက်လေကြောက်ရခိုင်တပ်တော် AA တကယ်ဆိုတာတကယ်ဆိုတာစစ်သားအတိုင်းဝိုင်းမှာတည်နေမိကြီးဟုတ်တယ်နော်ဖက်စစ်တပ်အတိုင်းဝိုင်းကလူတွေမိကြီးလိုက် AA ဆိုဘလောက်ကြောက်လဲဒူးပါတော့ချီးပါထွက်ဟုတ်ပြီเอပြီးတော့ KIA ဘိုးချုပ်ကွမ်မော်အဆရှိတယ် KIA တတ်မှုတွေမလုပ်ရင်မလုပ်ဘူးနော်လုံးလို့ကတော့ခင်ဗျာလှဲ့မကြည့်နဲ့အရှင်းအပြတ်ပဲဒီခါလေးတိန်ဒီခါလေးလွယ်ချေရှင်းနေတိုက်တယ်တိန်နေကွာ KIA ပန္နာငွေဖြစ်တန်းပေါင်း53တန်းတိန်နေကွာပန္နာငွေဒီကဲဘာလို့ရှင်းနေရှင်းရှင်းပြတ်ပြတ်ပဲတော်လိုင်းရေးမှာလက်လက်ไก่တော်လိုင်းရေးဗျာချင်းချင်းပြပြပဲ
ဒီရည်ကောင်းပါလိထိုရည်မဆိုးပါဟိုလူနဲ့ညှိလိုက်အောင်မယ်ဒီလူနဲ့ညှိအောင်စစ်တိုက်နေတာတော်လိုင်းကြီးဆွေမြွေတွေလားရေကရေကောက်ပွဲလုပ်နေတာမဟုတ်ဘူးနော် KIA ဆိုရဲ KIA ရဲ့အစင်လာဆိုရင်လေအားလုံးကျွန်တော်တလူတူပြောစရာမလိုတော့အောင်သိပြီသားချစ်ကြဟုတ်တယ်နော်ကဲအဲ့တော့မောင်းတော့ချိန်ချောင်းပြူပါစခန်းကြီးတိတ်ပိုက်ပြီစိတ်လုံးပြူအောင်မှုကို KIA ကလက်ရဖမ်းပြီအေအေကတော့ခုနပြောတဲ့မောင်းတော့ချိန်ချောင်းပြူဟုတ်ပြီ KMU ကိုကြည့်ကြရအောင်။ KMU ယူတာ CEO အစင်လာကြီးမားတဲ့စောပါဦးကြီးဘုံချုပ်မြ Flow မန်ရှာနော်အစရှိတဲ့အစင်လာကြီးပြီညမနိုင်ငံကြီးညမတော်ဝင်ကြီးတမိုင်းမှာဂျိုတီလေးစားခံရတဲ့ခေါင်းဆောင်တွေတီထောင်ခဲ့တဲ့ KMU နော်အရာဝတီတသိန်းနိုင်တယ်တသိန်းခဲ့ဘူးတယ်နော်ကော်တူးလေနိုင်ငံတော်အိမ်မက်90ရည်ရဲခိုင်ပါလေဒါပေမဲ့ KNU ရဲ့ခိုင်မာကြစ်လွတ်မှုကိုစစ်ကောင်စီကဟိုအရင်စစ်တပ်တွေကတန်းရွှေလက်ထက်ကသိုးရင်ကြောင်ကြတဲ့အတွက်ဗိုလ်ချုပ်ခင်ညွန့်ရဲ့အကွက်နေကရင်နေအပိုင်ပိုင်ကွဲကုန်ပါလေအခုလက်ရှိအခြေအနေဆိုရင် KNU BGF DKBA KNU KNLA PC အခုဆို KDLAကိလနာကန်တပွဲជីជីမမပေါ့ခေါင်းဆောင်ခန့်ခန့်ထဲထဲ၅ပွဲရှိပါတယ်အမမဒီကေဘီခွဲထွက်လို့BGM မှာလည်းနောက်တစ်ခွဲထွက်လို့ဟုတ်ကဲ့ KNA လို့ရှိနေတယ်ဆိုတော့ချုပ်ထွေးရေပေါ့နော်ဆိုတော့အဲ့လိုဖြစ်နေတဲ့အခြေအနေမှာလက်ရှိကရင်စီအခြေအနေကိုကြည့်မယ်ဆိုရင်ဖပွန်တိုင်းနိုင်သူ့မွေးထားတစ္ဆာဆိုပြီးတော့အကျေတွင်းဝါရဖြန့်ကရိုက်ခဲ့တဲ့နေရာမျိုးကိုတမဟာငါကတိုက်ခိုက်သိမ့်ပိုက်လိုက်ပြီတန်လွင်မြည့်ရဲ့အခိုင်အမာဆုံးစခန်းကြီးတစ်ခုနော်နောက်တစ်ခုကညီနောင်ပြူပါလူပေါင်းထောင်ချီနှီးပါရှိတယ်လက်နက်အင်အားလူသူအင်အားတောင့်နေနေပြူပါကုန်တိုက်ခိုက်သိမ့်ပိုက်လိုက်395ခါလိုက်ရ396အစရှိ105သိမ့်ပိုက်လိုက်ပြီအဲ့ဒီအထိကဘာပြဿနာမှမရှိအဲ့ဒါတိုက်ကြိုက်ဘိန့်ပိုက်ပြီးတဲ့နောက်မှာမြောက်ရီတင်ငန်းကြီးနောက်ကော့ဂရိတ်ဘယ်မြို့ဘယ်ရွာကိုတိတိကျကျလက်စုံလက်ကရရှိပြီးလဲဆိုတဲ့ကိစ္စစဉ်းစားစရာတွေးစရာဖြစ်တာနောက်ဆုံးတစ်ခုဆိုမြောက်ရီမြောက်ရီကိုဘယ်သူအုပ်ချုပ်มาလဲဆိုတဲ့ကိစ္စလေတွေးစရာတွေမေးစရာတွေဖြစ်လာဒီအချိန်မှာလေစောပါဦးကြီးတို့ဘလို့မရှာတော့ကဘုံချုပ်မြတို့ကရှိခဲ့ဒီကိစ္စကိုဘလို့ကန်တွယ်မလဲလို့မြောက်ဦးကိစ္စကိုဘလို့ကန်တွယ်မလဲလို့ကျွန်တော်တွေးမိနော်အဲ့တော့လက်ရှိမြောက်ဦးအခြေအနေအရဆိုရင်တရားတစ်စစ်ကောင်စီခန့်ဝန်ထမ်းတွေကစီမံခန့်ခွဲနေလို့နော်လက်ရှိရုံးတွေပိတ်ထားတယ်ဆိုပေမဲ့အဲ့ရုံးလုပ်ငန်းတွေအကုန်လုံးလဲပတ်နေလို့နော်အဲ့တော့ဒါဆိုရင်စစ်ကောင်စီအုပ်ချုပ်နေတာလားမြောက်ဦးအဲ့လိုလဲမဟုတ်ပြန်စစ်ကောင်စီတက်တယ်တခုမှမရှိတော့ဘေးပတ်ချာဘသူတိုက်တာလဲဆိုတော့ KN လေး PDF ပူပေါင်းတက်တယ်။ဟောလက်ချီမြောက်ဒီမြို့ကိုလုံခြုံရေးယူပေးနေတယ်ကာပေးထားတယ်ဆိုတဲ့သတင်းထွက်လာတာခါကြတယ်။ KNA လို့ပြောတယ် BGF လို့ပြောမလားဘိုချစ်တူပေါ့နော်ဘိုချစ်တူလို့အဖွဲ့ဆိုတော့ကျွန်တော်စဉ်းစားတာပေါ့နော်မြောက်ဒီနဲ့ကော့ဂရိတ်တို့သင်ငန်းညီနောင်တို့ဒါတွေကိုဒီနေရာတွေကို KN ကအုပ်ချုပ်တာအုပ်ချုပ်မှာလားBGF ကအုတ်ချုပ်စီမံခန့်ခွဲမှာလားစကားစကားအုတ်ချုပ်စီမံခန့်ခွဲမှာလားဒါမှမဟုတ်ကရင်တပ်ဖွဲ့တွေအားလုံးပေါင်းပြီးတော့စုဖွဲ့အုတ်ချုပ်မှာလားဒါဆိုရင်ရန်သူဖြစ်တဲ့စကားစကိုဘာဖြစ်လို့တရားထိတ်ရောက်သွားတာလဲနောက်ပြီးတော့ညီနောင်ပြူဝမှုထွတ်ထွတ်လပ်ကိုမော်လမြိုင်ပို့လိုက်ပြီဆိုတဲ့တည်င်းကြီးဘာလို့ထွက်နေရလဲကျွန်တော်စဉ်းစားမိတော့တွေးမိတော့ကျွန်တော်ပြောပြစဉ်းစားကြည့်ပါနော်အဲ့တော့လူကြီးမင်းတို့ရဲ့အမြင်ကရောမြောက်ရီကုန်းလေးတင်ငန်းကြီးနောက်တကြောကိုဖပုံအစရှိတယ်ဖအံပေါ့ဗျာနော်ခင်ပြီးတယ်ဒီကဲတော့မြေပုံမြေသူကအုတ်ချုပ်နေလေဘာတွေဖြစ်နေလဲဘလို့လုံးနေလဲလူကြီးတို့တီးတလောက်လေကောမတ်မှာရေးထားပေးခဲ့ပေါ့တကယ်လို့သာစောပါဦးကြီးနော်ဖရိုမန်ရှာဘုချုံမြောက်လို့ရှိရင်ဒီကိစ္စကိုဘလို့ကင်တွယ်မယ်ဘလို့စီမံမယ်လို့လူကြီးတို့ထင်ပါဟုတ်ပါပြီနော်အဲ့ကျွန်တော်တွေးမိတော့လူကြီးမင်းတို့အုံနောက်ကိုမှုန်တိုင်းဆင်ခိုင်းတာဖြစ်ပါနောက်တစ်ခုက
ကျွန်တော်တို့အစမှာပြောဆိုအကျမ်းမှာတိတ်တိတ်ကြီးပြောပြပါကြိတ်ကြိတ်ကြီးငိုနေတဲ့လူရှိလို့ပါလို့ပြောတဲ့စကားအလကားပြောတာပေါ့ဒီကနေ့မန္တလေးမြို့တော်ဝင်မန္တမှာဘုံနှစ်ကြိတ်ပေါက်တယ်လူ3ယောက်အသက်သေးဆုံးပြီးတော့အခြားတန်ရာရသူတွေရှိ9မိနစ်ကြာတစ်ကြိတ်ပေါက်တယ်အဲ့တော့ဒီဘုံပေါက်ခွဲမှုတွေကိုပြည်သူ့ကာကွယ်ရေးတပ်တွေ PDF တွေ UG တွေ LPDF တွေကလုတ်တလားလို့ကျွန်တော်ကိုမေးရင်ကျွန်တော်ကတော့မလုတ်ဘူးလို့ပဲကျွန်တော်ကမြင်ပါတယ်မလုတ်ဘူးခိုင်ခိုင်မာမာယုံကြည်ပါတယ်ကျွန်တော်တို့ပြည်သူ့ကာကွယ်ရေးတပ်မတော်ဒါ UG LPDF ဆိုတာကပေါ်ကရင်သမားဆိုတာကကျွန်တော်တို့ရဲ့အမိအဖပြည်သူလူထုပြတော်သူကောင်းကောင်းစိုးစိုးပြောပြောရွှေ့ရွှေ့ကျွန်တော်တို့ကအန်ဒီရပြုတ်မှာမဟုတ်ဘူးကျွန်တော်တို့ရဲ့တစ္ဆာတရားတွေလူထုထံမှာအနှံ့တာဖြစ်ပါတယ်ဒီလိုမျိုးပေါက်ခွဲမှုတွေကိုလုံနိုင်တာကတော့စကားစအကြံဖတ်တတ်ပဲဖြစ်ပါတယ်သက္ကသအကြံပေးတတ်ဟာဒီလိုပေါက်ကွဲမှုတွေလုတ်ပြီးတော့ PDF တွေလုတ်တာပါဆိုပြီးပြည်သူလူထုနားလည်မှုတွေအောင်လုတ်တဲ့ကိစ္စလို့ကျွန်တော်တို့ယူဆပါတယ်။ဒါကြောင့်ပျော်ရွှင်စရာရှိတာတွေကိုပျော်ရွှင်မှာလွတ်လပ်စွာပြန်တမ်းမှာဒါလို့မုန်းချက်နေတဲ့ခေတီထဲမှာတချံလေးတရက်နှစ်ရက်ရေလေးပတ်ရေလေးဖြန်းတာဟာတော်လိုင်းရေးတဲ့ထိခိုက်စရာမရှိပါဘူး။နှလုံးသားတဲ့တဲချေထဲမှာတော်လိုင်းရေးဆိုတဲ့အတိတ်တရားရှိနေရင်တချံကြိုင်နဲ့တော်လိုင်းလို့ရကြည့်ပတ်ရင်လည်းတော်လန်လို့ရပါတယ်မဟုတ်လို့ရေပေါ်စိုင်းလည်းတော်လန်လို့ရပါတယ်ဘလို့နီးနဲ့မဆိုတော်လန်လို့ရတဲ့နီးနန်းတွေအများကြီးရှိပါတယ်တို့တော့ကျွန်တော်တို့အသက်ဆုံးပေးဆက်နေတယ်ကျွန်တော်တို့ညီငယ်တွေကျွန်တော်တို့မျိုးဆက်အသီးသီးကတော်လန်ရဲ့ရေပေါ်တွေတော်တဲ့တောင်တွေကအသက်ဆုံးနေတဲ့သူတွေစိတ်မကောင်းမဖြစ်ရအောင်တိတ်တိတ်ပြောပြပါလို့ပဲမေတ္တာရက်ခတာအဲ့တော့ KIA KNU AAဒီတက်တော့တုံးခုရဲ့အခြေအနေအရရကိုလူကြီးမင်းတို့တဘောတာကွန်မန့်မှာရေးသားပေးခဲ့ဖို့ဖိတ်ခေါ်ပါတယ်ဒီနေ့ညတော့ဒီလောက်ပါပဲမှားချားချင်တာကပြောပါတိုးတိုးလေးပြောပြပါကြစ်ကြစ်ပြီးငုံရဲလို့ရှင်းပါအားလုံးကိုကျေးဇူးတင်ပါမလေးရညာကကျွန်တော်တို့ကိုးနာကြီးဘယ်လာနာကြီးဘယ်လောက်ချာမှာတော့ဒီကျူးလင်းမျိုးเนี่ยคนเจนรู้ดิช็อตไตรงชิสเอรุงเนี่ยติดขัดมาเลยไอ้เนี่ยมาแล้วเจนรู้ยืนลุยมาชื่อเนี่ยเจนรู้ตะกั่วดีนะมาชื่อเนี่ยตะเอรุพลามินเนี่ยตะกั่วดูเนี่ยเจนรู้เอาอองจีเสียพุ่งนี้จองเป็นปิรุเสยุงนี้อยู่คู่ป่าซะเป็นเจนรู้เราตะกั่วดีงานเนี่ยยัดตาเอไอนี่โชว์มาเจนรู้ကြောက်ရောက်ပွက်ခဲ့တာရှိပါတယ်။အဲ့မှာတော့ဒီဖုန်းကြောက်မှာတော့ဒီဟန်နပါတဲ့တော့မှာရှိတယ်။ပြီးရင်တော့ဒီလိုဒါကလေးငယ်ပါဝတီဒီလျောက်လုံးတန်ရရှိခဲ့တာရှိတယ်။ဒါရောရရှိသူ12ဦးရှိပါတယ်။ Okay ကျွန်တော်တို့ဒီပါဝင်ဖိတ်ဆုံးသူတွေအတန်ရရှိသူ12ဦးရှိပါတယ်။အစတက်ကတော့လည်းဒါဟိုအစတက်ကတော့လည်းခုနကပြောတဲ့ကျွန်တော်စတက်ကတော့ကလူတွေရဒီရက်ွက်ထဲကိုကြားခဲ့တာရှိပါတယ်။ပြီးရင်တော့ကျွန်တော်တို့အဲခုနကပြောဖုန်းကြောင်းပြည်သူ့စေယုံရဲ့ရုပ်ကူတာဆောင်ကြားရောက်ပတ်ခဲ့တာရှိပါတယ်။ဒီဟာနဲ့ပတ်သက်ကြောကြာကျွန်တော်တို့တွေ့ရတဲ့နောက်ကတော့စစ်တပ်ကလူကိုပေါ့ပြီးရင်ကျွန်တော်တို့ဒီကပြည်သူ့စေယုံပေါ့နော်အဲတကူနေရာတွေကတခြားတွေပါပြည်သူ့စေယုံရောပြီးရင်ကျွန်တော်တို့ပြည်သူ့ပြည်သားနေထိုင်တဲ့နေရာတွေဟောကိုအာခရိုင်နဲ့ထဲဥတီပစ်ခတ်ခဲ့တာတို့သိရပါတယ်။ဒါကျွန်တော်တို့ဒီခမောက်တို့လက်နဲ့အကြောင်းပြောချင်တာပေါ့။ဒီ short guide group ကြီးဆိုတာကကျွန်တော်တို့အာအေးဦးဒီဖိမအေးဦးလက်ထဲမှာပဲ။ဒီက short guide group မျိုးစားတွေဖြစ်ပါတယ်။သူကရခင်ငါထက်တော့ပြန်လည်ပြည့်ပြည့်ပုံမှန်ထားပြီးရခင်ငါထက်ပို့ပြီးတော့ကြာဝီဝီပြစ်လာနိုင်တာသိရတယ်။ဒါပြီးရင်တော့ကျွန်တော်တို့ဒီအချိန်ငယ်ထဲဒီအာတက်ခနိုင်နေဆိုတော့ဘာဒီအရေပတ်သက်ကြလို့အဓိကတော့အာ NGPDF အမိကတန်းတဲ့ဆွဲရပဲလောက်တော့မှဖြစ်တယ်အဲရခင်တစ်ခါတစ်ခါကိုကျွန်တော်တို့ဒါ short guide သုံးလောက်ပြခဲ့သေးတယ်အဲဒီမှာလည်းကျွန်တော်တို့အဓိကတော့ပြည်သူတွေအသုံးပြုနေတဲ့ဈာန်ပေါ်မှာပေါ့လေမန္တလေးရင်းဦးလင်းကာလန်ပေါ်မှာရင်းဦးလင်းနဲ့ဉာဏ်ကြာလန်ပေါ်မှာစရောက်ပေါက်ခွဲကြတာဖြစ်တယ်အဲဒီဒီကနောက်ကွယ်ကနေပံပိုးဒီကတော့ကျွန်တော်တို့ဒါ EU ဖွဲ့ရတဲ့ဖြစ်ပါတယ်။ EU ဖွဲ့ကအများကြီးတော့ဒီကဲကျွန်တော်တို့ဒါအောက်ွယ်မှာကျွန်တော် PIA နဲ့
ီရနယ်လေးအခွဲတွေရှိတယ်ပါဘူးတော့တော့ဆုံးပါရတယ်အပြင်ဒီတကယ်လက်တွေ့ဆိုင်တွေ့ပြီးအဆုံးပြည့်ပြတ်တဲ့နေရာမှာတော့ကျွန်တော်တို့ PDF အခွဲတွေနဲ့အမီဂျီ PDF အခွဲတွေတွေ့တယ်ကျွန်တော်အဆုံးပါရပါတယ်ဒီအဓိကတော့အဲဒီစစ်တပ်ကလို့တဲ့ကကျွန်တော်စစ်တပ်ကလို့တဲ့မှာလည်းဒီရက်ွက်ရှိတယ်ဒီရက်ွက်တဲ့ကိုကြားလည်ရရှိတယ်သာဖုန်းကြောင်းကြားကြတာရှိတယ်။နေရာတွေအကျွန်တော်ပြောတဲ့အခါမှာတခြားစီပါပဲ။သေယုံကြီးအယုကုသအကြောင်းမှာကြားကြတာရှိတယ်။ယုကုသအကြောင်းမှာကြားကြတဲ့ဟာဆိုရင်တော့ကျွန်တော်အာစိုးစိုးပါပဲ။အပြည်သူသေယုံတရားကုသမှုခိုင်းယူနေတဲ့အသက်၅နှစ်နဲ့၉နှစ်ကြာကလေးငယ်တွေပါဝင်လူလာနဲ့သေယုံဝင်တာ၁၂ဦးလောက်အပြင်းထန်ထိခိုက်ဒဏ်ရာရရှိခဲ့ပါတယ်။ဒီဟောမှာတော့ကျွန်တော်တို့ဒီစစ်တပ်ကလို့မှာတော့ကျွန်တော်တို့အရာရှိဒီပါနော်တရားရှိဒီပေးဆုံးလာတော့မရှိပါဘူးပိုတော့တူကတော့ထိခိုက်တာရရှိလာတော့ရှိပါတယ်ကျွန်တော်ပြောချင်တာတော့ဒီဟိုကျွန်တော်အနေနဲ့ကတော့ဒီတွေ့ရမှာလဲဒါတွေ့နေရတာဖြစ်တယ်ဒီရတွေဒီအခုလိုချိန်မှာတော့ကျွန်တော်ဒီစာဝေးနဲ့လုံဝေးစာဝင်နေဒီနိုင်ငံတော်ဆွဲစာဝင်နေဒီစာဖြစ်စင်နေရောမြမဖြစ်စင်နေရောဒါသူချင်းကနည်းနည်းလေးရှုပ်ခွေးနေတဲ့အခြေဖြစ်ပါတယ်။လူအချိန်မျိုးမှာဒီတမတော်နိုင်ငံတော်ကြီးကတမတော်ကြီးကနေနေရတော့အာသူကသူရရှိတဲ့နေရာမှာပဲရှိတယ်လို့ပဲကျွန်တော်ပြောချင်တယ်။ဒီနေရာမှာရှိတဲ့အာငါကဒေသမှာရှိတဲ့ရေးကြီးနေရာများကိုကျွန်တော်တို့ပြန်လည်ပြီးလုံလုံကြီးကာကွယ်ရေးရာပြန်လည်ဆင်းကျုံနိုင်အောင်ဆောင်ရွက်လျက်ရှိပါတယ်